နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်စုကြည်ဟာစက်တင်ဘာလ19ရက်နေ့ကနယူးယောက်မြို့မှာဒိမန်မက်ဆီကိုဘင်္ဂလားဒေ့ရှ်နိုင်ငံအကြီးအကဲတွေနဲ့တရားစီတွေ့ဆုံခဲ့တယ်လို့သိရပါဗျာ။ 90တဲ့ဂျေမြောက်ကုလသမဂအထွေထွေညီလာခံတက်ရောက်ဖို့နယူးယောက်မြို့မှာရောက်ရှိနေတဲ့ဒေါက်ဆန်စုကြည်ဟာစက်တင်ဘာလ19ရက်နေ့မှာယူနက်စကိုညွှန်ကြားရေးမှူးချုပ်မစ္စစ်အိုင်ရီနာဘူကိုဗာဒိမန်နိုင်ငံဝန်ကြီးချုပ်မစ္စတာရမူဆန်မက္ဆီကိုနိုင်ငံသမ္မတမစ္စတာအန်ရစ်ပီနာနီတိုဘင်္ဂလားဒေ့ရှ်နိုင်ငံဝန်ကြီးချုပ်မစ္စစ်ရှေဟာစီနာတို့နဲ့ကုလသမဂဌာနချုပ်မှာတရားစီတွေ့ဆုံ
ဒီနေ့ကတော့ဒေါက်တာဆန်းစုကြည်ဟာမြန်မာအမျိုးရန်ကိုယ်စားလှယ်နေအိမ်မှာမြန်မာအမျိုးရန်ကိုယ်စားလှယ်အဖွဲ့ဝင်နေတွေနဲ့ယင်းနီနီတွေ့ဆုံခဲ့ပြီးဝန်ထမ်းတွေရဲ့လိုအပ်ချက်တွေကိုမေးမြန်းဆွေးနွေးခဲ့ပါတယ်။ တာပြင်ဒေါအောင်ဆန်းစုကြည်ဟာ87ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံကိုတက်ရောက်မယ်မြန်မာကိုယ်စားလှယ်အဖွဲ့ဝင်တွေနဲ့ဘာသာရေးဆိုင်ရာကိစ္စရပ်တွေကိုညှိနှိုင်းဆွေးနွေးခဲ့ပြီးလိုအပ်တဲ့လမ်းညွှန်မှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။ Harvard University Science Center Martinbare, Harvard Foundation 2016 Humanitarian of the Year Suchimi Mwe Kanago, Deo Kebi, Sule Kanya Yugebare.